နိုင်ငံတော်ပုံကံမှုနိုင်ငံတော်အကြည်ညိုပျက်စေမှုတွေနဲ့ထောင်ဒဏ်20 ချမှတ်ခံထားရတဲ့ရခိုင်နိုင်ငံရေးခေါင်းဆောင်ဒေါက်တာအေးမောင်နဲ့ဇိုင်းဆရာဝေဟင်အောင်တို့ကိုအင်းစိန်ကျင်းတောင်မှာနှစ်နှစ်နီးပါးကြာထိမ့်သိမ်းခံရပြီးတဲ့နောက်အာဏာသိမ်းစစ်အစိုးရရဲ့လွတ်ငြိမ်းချမ်းသာခွင့်နဲ့ဒီနေ့ပြန်လွတ်လာပါတယ်။သူတို့နှစ်ဦးဖေဖော်ဝါရီလ 12 ရက်နေ့ဒီနေ့နေ့လယ် 7:00 နာရီဝန်းကျင်မှာအင်းစိန်ကျင်းတောင်ကနေလွတ်မြောက်လာတာလို့သူတို့နှစ်ဦးနဲ့အတူရှိနေတဲ့ဒေါက်တာအောင်နိုင်လင်းကပြောပါတယ်။ 2018 ခုနှစ်ဇန်နဝါရီလကရသေ့တောင်မြို့နယ်မှာပြုလုပ်ခဲ့တဲ့ရခိုင်အချုပ်ချာအာဏာကျဆင်းခြင်းအထိမ်းအမှတ်ကျင်းပတဲ့ဟောပြောပွဲမှာရခိုင်လက်နက်ကိုင်တော်လှန်ရေးနဲ့ပတ်သက်တာတွေထည့်သွင်းဟောပြောခဲ့တယ်ဆိုပြီးဒေါက်တာအေးမောင်နဲ့စာရေးဆရာဝေဟင်အောင်တို့ကိုနိုင်ငံတော်ပုံကံမှုနိုင်ငံတော်အကြည်ညိုပျက်စေမှုပုံမှားတွေနဲ့ဖမ်းဆီးထောင်ချခဲ့တာပါ။သူတို့နှစ်ဦးကိုပြီးခဲ့တဲ့2019ခုနှစ်မတ်လ19ရက်နေ့ကထောင်ဒဏ်20 ချမှတ်လိုက်တာဖြစ်ပြီးအကျဉ်းထောင်တွင်းမှာ2 နှစ်နီးပါးနေခဲ့ရတာပါ။ဒေါက်တာအေးမောင်ပြန်လည်လွတ်မြောက်လာပြီးမှ2019ခုနှစ်ဧပြီလတကြံကာလအတွင်းတကြံတန်ချက်ထိုးဖြောပြရာမှာတပ်မတော်ဂုဏ်သိက္ခာထိခိုက်တယ်ဆိုပြီးဖမ်းဆီးခံရတာထောင်ဒဏ်6 နှစ်ဝန်းကျင်စီကြခံနေရတဲ့ဒေါင်းတို့မျိုးဆက်တန်ကျက်အဖွဲ့ကចောင်းသားကောင်းဆောင်တွေကတော့ဖမ်းဆီးခံရတာ2 နှစ်ဝန်းကျင်ရှိနေပြီဖြစ်ပေမဲ့လွတ်ငြိမ်းချမ်းသာခွင့်မရခဲ့ပါဘူး။ရခိုင်ပြည်နယ်စစ်တွေအကျဉ်းထောင်ကနေဒီနေ့မနက်မှာအကျဉ်းသား232 ဦးလွတ်မြောက်လာခဲ့ပြီးရခိုင်တပြည်လုံးမှာတော့အကျဉ်းသား640 ကျော်လွတ်မြောက်လာတယ်လို့သိရပါတယ်။အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာပြည်အောင်စုနေ့ဒီနေ့မှာတနိုင်ငံလုံးကအကျဉ်းသား 23,314 ဦးကိုလွှတ်ပေးမယ်လို့ကြေညာခဲ့တာပါ။မြကြီးနားအကျဉ်းထောင်ကနေပြန်လွတ်လာသူအများစုမှာမွေးစေမှုနဲ့ကြက်ခံခဲ့ရသူတွေအများစုတို့ဖြစ်ကြပြီးတော့လူဦးရေဘလောက်လွတ်လာတယ်ဆိုတာကိုတော့အကျဉ်းထောင်တာဝန်ရှိသူတွေကမပြောကြပါဘူး။မွေးစေဝါအမှုနဲ့15 နှစ်ကြက်ခံခဲ့ရတဲ့မက်လူလူပန်ကပြန်လွတ်မြောက်လာတာနဲ့ပတ်သက်ပြီး RFA ကိုပြောပါတယ်။အခန့်ချက်ပါရီပေးရလဲဆိုတော့နောက်တစ်ခေါက်ထပ်မဖြစ်ဖို့ဆုံးမတင်ဆုံးမတာပဲရှိတာပါ။တခြားတော့ဘာပါသေးလဲဥမာတကယ်လို့နောက်တစ်ခေါက်ထပ်ကြုံလို့ရှိရင်ခုဒီပြစ်ဒဏ်တွေပါထပ်ပြီးတော့ဟိုခံရမယ်ဆိုတာမျိုးပြောသေးလားအဲ့ဒါမျိုး။အေးပေါ့အခုသူတို့ရဲ့ဒီဥပဒေအရနဲ့ဆိုတော့အခုကျမတို့က9 နှစ်ကြာထားတယ်ဆိုတော့နော်9 နှစ်မတိုင်ခင်မှာသူတို့ကလွတ်ပေးတဲ့အတွက်ကြောင့်မို့ပေါ့နော်သူတို့စေတနာနဲ့လွတ်ပေးတဲ့ကြောင့်မို့နောက်ထပ်အမှုဖြစ်လာလို့ရှိရင်တော့ဒီပြစ်ဒဏ်တွေကလည်းခံရမှာလို့တော့သူနေဆုံးမလိုက်တာပါလွန်ချင်းချမ်းသာခွင့်ပေးတဲ့အထက်မှာမန္တလေးမြို့ဦးပူကျင်းတောင်ကလည်းအကျဉ်းသား1000 ကျော်လွတ်မြောက်လာပါတယ်ပြန်လွတ်လာသူတွေကိုအကျဉ်းဦးစီးဌာနကအစီအစဉ်နဲ့နေအိမ်တွေထိလိုက်ပို့ဖို့စီစဉ်ထားတယ်လို့အကျဉ်းဦးစီးဌာနဝန်ထမ်းတွေကပြောပါတယ်ဒီနေ့မှာတော့ဦးပူအကျဉ်းတောင်ဝန်ထမ်းတွေကိုပိတ်ထားပါတယ်အဲ့ဒီပိတ်ထားတဲ့နေရာတွေမှာအကျဉ်းသားတွေရဲ့မိသားစုဝင်တွေကလာရောက်စောင့်ကြိုနေတာကိုလည်းတွေ့ရပါတယ်။ ARD တိုင်းပသိမ်မြို့အကျဉ်းတော်ကလည်းအကျဉ်းသားတွေဒီနေ့လွတ်ငြိမ်းချမ်းသာခွင့်ပြန်လွတ်လာပါတယ်။ပြန်လွတ်လာသူတွေထဲမှာမိုးရေဆေးမှုနဲ့ထောင်ဒဏ်2 နှစ်ကြခံရသူတချို့လည်းပါဝင်ပါတယ်။ကျွန်တော်မိုးရေဆေးပါထောင်ကြရတယ်။ဒါတစ်ခေတ်မှာဖမ်းမိတယ်။တစ်ခါနေရရှိတယ်။တစ်ခါလေးကြော်တယ်။ကျွန်တော်ထောင်2010 2005နော်2005လောက်ကျွန်တော်စမ်းတာ။ဝန်တာပါလား။ရင်းတာခုပေးရတယ်ဘုံဝမ်းတာမလားအထက်မှာတော့ထွန်ထဲမှာတော့အနေများတဲ့လူတို့ရော်ရင်းတာဘယ်နှစ်ယောက်ပြန်လာတယ်ဆိုတာကိုပသိမ်အကျဉ်းထောင်တာဝန်ရှိသူတွေကိုမေးမြန်းဖို့ကြိုးစားခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူးဒီနေ့ပြန်လာတဲ့အထက်မှာနိုင်ငံခြားသားအကျဉ်းသားအကျဉ်းသူ55 ဦးကိုလည်းပုံမှန်401ခါခွေချွင်းချက်နဲ့ပြစ်ဒဏ် short port လွတ်ငင်းချမ်းသာငွေပေးခဲ့ပြီးပြည်နှင်ဒဏ်ပေးခဲ့ပါတယ်တေဒဏ်နဲ့နှစ်ကြီးသမားတွေကိုတော့ short port ပြစ်ဒဏ်ကြခံစေတာဖြစ်ပါတယ်စစ်ဆိုးရကလှုပ်ပေးလိုက်တဲ့သူတွေထဲမှာနိုင်ငံရေးအကျဉ်းသားတွေပါမပါဆိုတာနဲ့ပြန်လှုပ်ပေးလိုက်တဲ့အကျဉ်းသားတွေဟာဘလို့လူတွေလဲဆိုတာကိုတော့တည်တည်ချာချာဖော်ပြထားတာမရှိပါဘူး။ပြန်လွတ်လာတဲ့အကျဉ်းသားတွေထဲမှာရန်ကုန်လေးစိတ်မှာဥကိုနီကိုလှုပ်ကြံခဲ့တဲ့တရားခံကြည်လင်းကိုဝန်းရံခဲ့သူတွေလည်းပါဝင်လာခဲ့ပါတယ်။လွန်ငင်းချမ်းသာခွင့်နဲ့အကျဉ်းထောင်ကပြန်လွတ်လာသူတွေအနေနဲ့ပြည်သူတွေအကျိုးရှိစေမဲ့ပြည်သူဆန္ဒကိုလေးထားပြီးပြည်သူနဲ့အတူစစ်အာဏာရှင်ဆန့်ကျင်ရေးမှာပါဝင်ကြဖို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ကြပ်ရေးအသင်းAAPP အဖွဲ့ရဲ့အလုပ်မှုဆောင်အဖွဲ့ဝင်ဦးအောင်မျိုးကျော်ကတိုက်တွန်းပါတယ်။ဒီကတော့နိုင်ငံကဟိုအချင်းသားတွေဖြစ်တယ်ဆိုတာကိုပြချင်တာလေ။ဒါတလို့ပြည်သူတွေကိုစိုးရင်တော့တာတွေအများကြီးလို့ပြည်သူတွေအပြင်မထွက်လာအပြင်မထွက်ရဲအောင်ဟိုတစ်ဖက်လေးနဲ့ဒီစိုက်ဝါပုံစံမျိုးနဲ့အဲလွတ်တယ်လို့လည်းကျွန်တော်တို့ဟိုကျင်းနေလည်းမြင်တယ်ပေါ့နော်။အဲလွတ်လာတဲ့ပြည်သူအနေနဲ့ကျွန်တော်ပြည်သူတွေလူလားနေတဲ့ပြည်သူဆန္ဒတွေပြေအောင်လို့လက်ရှိပြည်သူတိုက်ပွဲဝင်နေတဲ့နေရာခန္ဓာအသေးသေးမှာပြည်သူနဲ့အတူပူးပေါင်းပြီးတော့ဝင်ရောက်တိုက်ပွဲဝင်နေကြဖို့ကျွန်တော်တို့အနေနဲ့မိသားစုခံလိုပါတယ်။အာဏာသိမ်းစစ်ဆိုးရကအကျဉ်းသားတွေကိုပြန်လွတ်ပေးနေပေမဲ့စစ်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုပါဝင်သူတွေကိုဒီအပိုင်းတွင်ဖမ်းဆီးတာတွေနေတိုင်းနှိပါရှိနေပါတယ်။ဖေဖော်ဝါရီလ 1 ရက်နေ့စစ်အာဏာသိမ်းတဲ့နေ့ကစပြီးခဲ့တဲ့ဖေဖော်ဝါရီလ 17 ရက်နေ့အထိလူထုအာဏာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်တဲ့ပြည်သူတွေအပါအဝင်ဆန္ဒပြသူတချို့ဖမ်းဆီးထိန်းသိမ်းခံထားရသူ262 ဦးရှိနေပြီလို့ နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်ခင်ဗျာကျွန်တော်ရဲစီသူကပါဝါရှင်တန် DC ကနေစူးစီးတင်ပြခဲ့တာပါ